ကျွန်တော်တို့ဒီနေ့ညပိုင်းလေးအတွက်ကတော့ကျွန်တော်မောင်နှမတွေမိသေးတဲ့ကျွန်တော်မောင်နှမတွေအတွက်ကတော့ကျွန်တော်တို့ online ငွေလင်းလေးနဲ့ကြားပြန်ကိစ္စရနေပတ်သက်ပြီးကျွန်တော်နားတော့သွားဖို့ရှိတယ်ဆိုတော့ခေတ္တကဒီနေ့မတင်လာလဲဆိုတော့လောက်ကင်မှာတဲ့ online ငွေလင်းလေးတဲ့အဖွဲကောင်းဆောင်များကိုစစ်တပ်ကရဟန့်ရင်ပြေလုံခြုံစိတ်ချရတဲ့နေရာကိုခေါ်ထုတ်ပြီးတော့ပြောင်းရွှေ့ပေးနေပြီးတော့ကျွန်တော်တို့ဟိုတလောကလည်းတရုတ်နိုင်ငံဖမ်းရထုတ်ထားတဲ့စစ်ဦးကိုလည်းဒါကျွန်တော်တို့စစ်ကောင်စီလက်ရောက်ကင်ပြည်သူစစ်တပ်ဘက်ကပြစ်တက်လိုက်တယ်ဆိုတဲ့ကိစ္စကိုခေတ္တကတင်လာတဲ့ကျွန်တော်တို့လောလောဆယ်မှာဟိုတလောကဒါကျွန်တော်တို့တရုတ်နိုင်ငံအလို့ရှိနေတဲ့ဖမ်းရထုတ်ထားတဲ့စစ်ဦးကိုလည်းစစ်ကောင်စီဘက်ကဘာမှမတုံ့ပြန်တဲ့အပြုံမှာကျွန်တော်တို့ပြောသေးတယ်ဒီကောင်လေးအရေးကြီးတဲ့ခေါင်းဆောင်ပိုင်းတွေကိုနေပြည်တော်မှာဖွက်ထားပေးတဲ့ကိစ္စကိုဟိုတလောတွေကကိုရှယ်လေးရဲ့အကိစ္စကိုပြောပြီးသွားပြီဆိုတော့ကအခုလက်ရှိဒီကျွန်တော်တို့online ငွေလင်းတဲ့အဖွဲကောင်းဆောင်များကိုစစ်တပ်ကရဟတ်ရင်ပြေခေါ်ထုတ်ပြောင်းရွှေ့ပေးနေရဆိုတော့တို့လုံခြုံစိတ်ချတဲ့အဓိကနေပြည်တော်ပါပဲဒီကောင်တွေဝတ်ထားပေးမယ်ဆိုတော့ကတချို့အရင်မပါတဲ့အတူအစာလေးတွေကိုတော့ကျွန်တော်တို့ဟိုတလောကတို့လောက်ကင်မှာဝင်စည်းနေရှင်းပြတဲ့လိုမျိုးပဲဒါတွေကတို့နှုတ်ပိတ်လိုက်မှာပေါ့နော်ဘာလို့ဆိုတော့ကျွန်တော်ခဏခဏပြောတယ်တရုတ်ကသာလွှဲပြောင်းပေးမယ်ဆိုဟိုမားတကယ်လို့ဖော်မယ်ဆိုအကုန်လုံးကပါမှာအရေးဆုံးကမရောက်နိုင်တဲ့ခင်ရင်တွေကထိဆုံးအောင်ပါမှာစိုးထုတ်ကတော့စောစီအောင်းသွားရေဆိုတော့ကဒီကြားပြန်ကိစ္စနဲ့ပတ်သက်ပြီးနောက်မှာကိုရှယ်လေးနည်းနည်းပြောထားတဲ့ကိစ္စတွေလည်းပါတယ်ပြီးတော့ဒါကျွန်တော်တို့ KNU ကထုတ်ဖော်ပြောထားတဲ့ဗီဒီယိုဖိုင်လေးတွေလည်းပါတယ်ဆိုတော့ကျွန်တော်နောက်မှာဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာလောက်ကင်မှာစိုးရွက်လိုက်ရတဲ့ကြားဖြန့်အကြီးစားဒီနဲ့မြန်မာပြည်သူစစ်တွေမြန်မာစစ်ဘက်ဆိုင်ရာတွေလဝကတွေရဲ့ပိုင်ဆိုင်မှုကားတွေကတော့တိမ့်ထောင်တောင်းပေါင်းမြောက်များစွာကို MND ရရရှိထားတဲ့အကြောင်းအခုလိုအပေါင်းစားတွေကိုထုတ်ပြလာတာကိုတွေ့ရပါတယ်ဒီမှာမူကားရေနော်ဒီကတန်ဖိုးကြီးမြန်မာ Telegram Channel မှာဘလို့ပဲပျော့ပျော့မြန်မာစစ်ဘက်ကဆောင်ရွက်မှုတွေအားလုံးကတော့ online ပေါ်မှာအားလုံးရောက်ပြီးပေါက်ကြားနေတဲ့အတွက်မြန်မာစစ်ဘက်ကဘယ်လိုတိုက်ပွဲတွေဆင်နွှဲခဲ့ပြီးဘယ်သူတွေတေဆုံးခဲ့တယ်ဘလောက်တေဆုံးခဲ့တယ်ဘယ်လိုတွေဒဏ်ရာရခဲ့တယ်ဆိုတဲ့ကျင်းနှံသတင်းတွေပါနိုင်ငံတကာ online တွေပေါ်မှာပြန့်နှံ့လာပြီးဒါကိုမြန်မာအမေရိကန်သတင်းဌာနကရရှိခဲ့တာဖြစ်ပါတယ်မြန်မာစစ်ဘက်လုံခြုံရေးဆိုင်ရာအတော်အားနည်းနေပြီးသတင်းရယူမှုသတင်းပေးပို့မှုတွေမှာလည်းခင့်မမိပဲခင့်နှောက်ကြတဲ့ကြောက်ခက်ကစနစ်နဲ့သတင်းပေးပို့နေကြတဲ့အကြောင်းအရာတွေကိုတွေ့ရပြီးလောလောလတ်လတ်မှာတော့မြန်မာစစ်ဘက်ကထိခိုက်ဒဏ်ရာရကြဆုံးစခန်းလက်လော့လက်နက်တွေဆုံးရှုံးတာများလို့အာအာတိုင်းဘုံကျဲမယ်လို့ဆိုပါတယ်ဟုတ်တယ်ဟုတ်တယ်ကရင်ပြည်နယ်ဒေသ46ရာဂိုင်နှုတ်အားလုံးစည်ရေးရထိမ့်သိမ်းထားပြီးဖြစ်တဲ့ KNU ကတော့၎င်းတို့ကြားဖြန့်ကိုဖြည့်ရှင်းဖို့အတွက်၎င်းတို့နဲ့ဆက်သွယ်ဆောင်ရွက်ဖို့အတွက်အခုလို KIC ၎င်းတို့ရဲ့သတင်းဌာနကနေထုတ်ဖော်ပြောဆိုလာတာကိုတွေ့ရတဲ့အကြောင်းတင်ပြပေးလိုက်ရပါတယ်ခင်ဗျာအဲ့ဒါကြောင့်မလို့ဒီလုပ်ငန်းတွေတိုက်ဖြတ်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဖိတ်ခေါ်ပါတယ်ကျွန်တော်တို့ရဲရဲကြီးတာလက်တွဲပြီးတော့လှုပ်ဆောင်မယ်ဆိုရင်တော့ရက်၎င်းတို့အများကြီးထွက်နိုင်ပါတယ်ဘာဖြစ်လဲဆိုတော့ဒီလုပ်ငန်းကိုတိုက်ရိုက်ပါဝင်ပတ်သက်နေတဲ့စစ်ကောင်စီနဲ့ PGF နဲ့တွားပြီးတော့ဒီလုပ်ငန်းကိုတိုက်ဖြတ်တယ်ဆိုတာတော်တော်လေးကိုစဉ်းစားကြံ့နေတဲ့အနေအထားမှာပါဖြစ်မှလည်းပေါ်လာမှာမဟုတ်ပါဘူး။ချမ်းမြမနေစဉ်မြောက်ဝတီမြို့အနီးမှာရှိတဲ့လောင်ကစားလုပ်ငန်းတွေနဲ့ online ကနေငွေကြေးလိလဲတဲ့ကြားဖြတ်လုပ်ငန်းတွေကိုနေနေဖို့ထိုင်းစစ်တပ်ကစစ်ကောင်စီကိုတောင်းဆိုလိုက်ပါတယ်။စစ်ကောင်စီအုပ်ထာဘူချုပ်မူကြီးမင်းအောင်လိုင်းနဲ့ထိုင်းဘရင်တက်မတော်ပူပေါင်းစစ်စီရေးညွန်ကြားရေးမှူးဒုတိယဘူချုပ်ကြီးကြကပွန်ကြပပန်ဦးဆောင်တဲ့အဖွဲ့တို့ဒီဇင်ဘာ29ရက်နေ့ကနေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ပြီးမြောက်ပြည်မြို့အနီးတစ်ဝိုက်မှာကြပြက်လုပ်ငန်းတွေကိုနိုင်ငံပူးပေါင်းကစစ်စင်ရေးတရက်နေနဲ့နှိမ်နှင်းသွားမယ်လို့စစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပန်မီဒီယာတွေမှာဖော်ပြကြပါတယ်။ဒါနဲ့ပတ်သက်ပြီးကရင်မျိုးသားစည်းရုံး KNU ရဲ့ပြောရေးဆိုခွင့်ရှိသူပဒိုစော်ဒေါ်နီထောက်ပြပြောဆိုတာကအခုကထိုင်းအာဏာပိုင်ကိုစစ်ကောင်စီကသွားပြီးတော့တွေ့ပြီးတော့နိုင်ငံပူပေါင်းဆောင်ရွက်ရေးနဲ့ဒီနယ်စပ်တချို့မှာရှိတဲ့လုပ်ငန်းတွေတိုက်ဖြတ်ဖို့အတွက်လှုပ်မယ်ဆိုတာတော့ကျွန်တော်တို့ကတော့တော်တော်လေးစဉ်းစားကြနေပါတယ်။နေမြစိုးမှုအရာစကားစတက်တည်းကလည်းအာရှလက်မှတ်ကြီးတချို့လုံးမှာသူတို့လုံးဝမထိန်ချုပ်နိုင်တော့ပါဘူး။နေမြစိုးမှုအပိုင်းမှာလည်းအထူးသဖြင့်ဒီကျေးလက်ဒေသတွေရောမြို့ပေါ်မှာအောက်ချိုးရေးအကုန်လုံးပြတ်နေတဲ့အခါကျတော့ဒီစကားစနဲ့သွားပြီးတော့လှုပ်ဆောင်မယ်ဆိုတော့ဘာအဖြေမှလည်းထွက်မှာမဟုတ်ဘူးဆိုတော့ကျွန်တော်ရှင်းရှင်းလင်းပြောကြချင်ပါတယ်။စစ်ကောင်စီနဲ့ထိုင်းပြည်တပ်မတော်တို့တွဲဆုံဆွေးနွေးမှုကနေနိုင်ငံပူးပေါင်းဆောင်ရွက်မှုတိုးမြင့်ဆောင်ရွက်သွားမယ့်အခြေအနေတွေဖြင့်နေဆက်တည်ငြိမ်ရေးတရားဥပဒေစိုးမိုးရေးငွေစေဝတားစီနေနေရေးကြားပြတ်လုပ်ငန်းတွေကိုနိုင်ငံပူးပေါင်းနေနေရေးနဲ့နေဆက်ကုန်သွယ်ရေးလုပ်ငန်းတွေလုံခြုံမှုရှိရေးအဆရှိရေးကိစ္စတွေကိုဆွေးနွေးခဲ့ရလို့စစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်သတင်းမီဒီယာတွေမှာရေးသားဖော်ပြထားတာပါထိုင်းအနာပိုင်နဲ့စကားစကောင်းဆောင်ဒီနေဇဒီတာနဲ့ပတ်သက်ပြီးတော့လုံခြုံချောင်းမွေးဆိုတာကုံပြေနိုင်ရေးအတွက်သူတို့ဆွေးနွေးတယ်လို့ကျွန်တော်တို့ကြားနေရပါတယ်
ตเกรันจารอดีเนซาดีกาตโจโลมาสักกะซะเปียลวนเนมิซูมูมูมิชิรอบากูดีอาชาลันผิดเตเตกอกรีเหมี่ยวรีกงเวยลันจองจีอ่ะแลตรุเล่ถ่ํามาไม่ชิรอบูจนเราโกไรนทิ้งชุบนี่เลยสรเอราวูจนเราเปียวชิมมาเรแทมเมมเนซามาชิเยลองซองลงเนนี่โกสิกอกซีกาทิ้งชุบทาเรเปียงเหมี่ยวรีเหมี่ยวอนีวนจิ่นปาวินเหมี่ยวรีเหมี่ยวเหมี่ยวแพทเซมัยกว่ามาชื่อสิกอกซีลาออกแกเนจาซอดแบจีเอฟอตุตุอตวยมูบูมูจุซอฉิตูเทนจุตาเรชวยกกกูมุมาเลลองซาลุงเงินริโกดูเซลุงเงินลุกไกเนจิโอနိုင်ငံသားတွေကဥဆောင်လုတ်ไกနေရဲ့လို့ဒေသခံတည်ရင်မြင့်တွေကပြောပါတယ်နောက်အဲ့တော့တရင်လေးရတော့ရှေးမာဆေးလေးပေါ့ကျွန်တော်နောက်မှလည်းဗီဒီယိုဖိုင်လေးတပုတ်ရှေးသေးတယ်ဆိုတော့ကျွန်တော်အပြည့်စုံကြည့်ကြည့်နေဆိုရင်ဒီကျွန်တော် KNU ရဲ့တရင်ထားတာတခုဖြစ်တယ် KNU ရှေးမာသွားပြီးတော့နှထောင်းလို့ရတယ်ဆိုတော့ကျွန်တော်ကရှေးမာဒီနေ့ဒီ breaking news ဖြစ်ပြီးတော့ခေတ်သစ်ကတင်ထားတဲ့ main online တော့ကလောက်ကန်ကြားဖြန့်ကိစ္စအရေးကြီးတဲ့ခေါင်းဆောင်တွေရဟန်းရင်နဲ့လုံချိုးစိတ်ချရဲ့နေအောင်ပြောင်းရွှေ့ပြီးတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်ကပြန်ပြီးတော့ဖွင့်ပြတာပေါ့နော်ကျွန်တော်ဟိုတလောကလည်းအဲ့ကိစ္စတွေကိုကျွန်တော်တင်ထားပါတယ်အဲ့တော့ကျွန်တော်တို့ထင်တဲ့အတိုင်းပဲတရုတ်ကဘလောက်တွေပဲစူးကျင်းကုန်နေဖန်ဝရန်ထုတ်လို့ main online တော့သူတို့ကခိုးဘက်ဖိုးဘက်တွေကိုနေပြည်တော်ထဲမှာပွက်ပေးမှာတော့ချင်းတယ်နောက်ဆုံးပွက်မပေးတော့မဖြစ်မနေသူတို့ဘက်ကပဲနှုတ်ပိတ်ပြီးတော့ရှင်းလင်းပြီးမှတရုတ်ဘက်ကတော့ပြောင်းပေးမှာမဟုတ်ဘူးဆိုတော့ကကျွန်တော်နောက်မှနောက်ထပ်ကြည့်ရမယ့် video ဘိုင်းတော့ပေါ့ပူတော့နဲ့ဝါတဝါကိုဒါကျွန်တော်တို့ဒီထိုင်းနိုင်ငံထောက်ပို့တူဖြစ်တဲ့ကိုမိုက်ကယ်နဲ့အမေသမီးတို့ကဘလို့တွေဆုံးမထားလဲဆိုဗီဒီယိုဖိုင်လေးကိုကျွန်တော်ဖြတ်ပြီးတော့တင်ပေးထားဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။နိုင်ငံရေးမဲအောင်လိုက်မဲအေလို့အာနာမယူခင်တော့ဘုရားလည်းတည်ခဲ့ပြီးပြီးကြောင်းလည်းဆောက်ခဲ့ပြီးပြီးလောက်ခဲ့ပြီးပြီးဟုတ်လား။ဒါမှဒီလိုမျိုးဒီပေါ့ကိုတော်တို့ဘာလို့ညာတို့ပြောနေရတယ်ဆိုတာကြီးอ่ะ။ဟောအော်တက်တက်ကောင်းတယ်နော်ပြောချင်လို့ပြောနေရတော့မဟုတ်ဘူးဟုတ်တယ်ဆိုတော့ဘွဲ့နဲ့မထိုက်ကြဘူးဆုံးဖုံးနဲ့ဆိုတော့ဘွဲ့အမိနဲ့လည်းမထိုက်ကြဘူးလေဆုံးဖုံးနဲ့ဆိုတာတန်ငါးကြီးဆင့်လို့ကဆုံးဖုံးတယ်လို့ကကြီးမွန်ပြီးတော့ပြောဆိုရမှာလေနော်ဟုတ်တယ်လေကိုရောဆိုတာလေတကယ်တန်ငါးကြီးပါရင်သင်ငန်းချုပ်ပြီးတော့တကယ်သာသာရဲ့တို့တဲ့ကိုရရင်ကိုတို့လို့အခုထိုက်ကြတယ်လေဟုတ်တယ်မလားဟုတ်တယ်လေဘွဲ့အမိပဲတော့ထိုက်ကြဖြစ်မယ်လေမထိုက်ကြလို့ရှိရင်မဖြစ်ဘူးကောအကြမ်းလို့ตุ้มเนี่ยล่ะแกอะคูตรงจีอะลงจีซงนี่ป่ะမြန်မာနိုင်ငံလို့ဆိုပြောမှာဆိုအခုဆိုလုံးจีซงจีซာนี่ป่ะเนาะအဲ့လိုမျိုးညင်နေကိုစရာမလေးဟုတ်အဲ့တော့အဲ့လိုမျိုးမြန်မာအမှန်ပြောရရင်အဲ့တော့ဆိုရင်အခုตุ้อ่ะအခုဟုတ်ဟိုထောက်ပါမဲ့ဟိုလေစာနေရက်ကနေပါလေစံတွေကစစ်ဘေးရှောင်းတော့စစ်ဘေးရှောင်းတော့၎င်း PDF တော့၎င်းပေါ့အဲ့ဒါတော့ပို့ချလို့ရတယ်ပေါ့ဟုတ်ဟုတ်ပါတော့ဒီဘက်ပဲကျွန်တော်လို့PDF သာသာစီဝဲသာသာမတော်ပြီသူဆိုရင်ဘယ်ပြီသူပဲကဘယ်ပြီသူလားကောနော်ဟိုအမှန်တရားဘက်ကပြီသူပေါ့အမှန်တရားဘက်ကရက်တည်တဲ့ပြီသူတိုင်းရင်ဘယ်ပြီသူပဲသာသာစားခွင့်ရှိတယ်ဒုက္ခတွေလည်းစားလို့ရတယ် PDF လည်းစားလို့ရတယ်အကျိုးဆောင်တွေကိုမိုင်းတွေလည်းစားလို့ရတယ်အကျိုးဆောင်တွေမှာညီကောင်မတော်ပဲညီမမစုပေါ့နော်အားလုံးကတော့စားတာဟုတ်လားကောလုံးစားလို့ရတယ်လေးစားပါလေ။ဆက်ထားလို့မတတ်ဘူး။ဒါမှမဟုတ်တော့လေ။လူလည်းမလူနိုင်ဘူး။ကိုဆွေနဲ့သာချပူရတယ်။ဟိုစန်တိုင်းအဲ့ဒါဟုတ်လား။ဟိုတပူဆိုတဲ့တပူလေးနော်။အဲ့ဒါဆိုတာလွယ်ဖို့ကစင်လာဆိုတာမှမထားနိုင်ဘူးလေနော်။ဒါတော့ဒီကိမှာအမှန်တရားချပြတာပေါ့။ဒါပေါ့။အဲ့ဆိုလို့ရှိရင်ပောက်ကိုတော့ဟိုမှာသူကသူကိုယ်တိုင်ကစငါပြောဦးစုံနေရလို့ဒီဘက်ရောက်ဟိုနဲ့ဓမ္မဤတိရှိရာစွန်းတနက်စာလောက်လှူခံပါလေဆိုရင်တော်ပေးလို့မရဘူးပေါ့။ဘယ်ရမလဲ။အဲ့ဒါပေးစီအကြောင်းချင်းကိုလေစွန်းတနက်စာသူတက်ပြောရအောင်မကျွန်မညွှန်လို့ပြောနေပြောတာကောင်းတော့မကျွန်မတတိလရှင်ဝတ်ခဲ့တယ်တိလရှင်ဦးကောင်းလေးပဲဖြတ်ပို့လိုက်ပါနော်ဟောဖြစ်နေတော့အဲ့လိုမျိုးအဲ့ပြင်ကန်းယုံပြီးတော့ကဘာပတ်ပြီးတော့ဖာကြနေတဲ့ဟုတ်တယ်ပောက်ကိုတော့ကျွန်တော်တို့လို့အမားတို့လို့ဗုဒ္ဓဘာသာတွေကဒီလိုမျိုးပြောနေရတာတချို့လူတွေကဟောနေဘာသာရေးမိုင်းတိုက်အောင်မဲ့မင်းတို့မူဆလင်ကပြောတယ်လို့ခရစ်ယာန်ကပြောတယ်လို့ဘယ်ခရစ်ယာန်မူဆလင်မှမပြောကျွန်တော်တို့ဗုဒ္ဓဘာသာကိုးကွယ်တဲ့โอ้บ่าวดาบาตาหลุမျိုးโกไหนอ่ะดิบ้องนี่โหပြောနေတာဆိုတော့လေဟဟာเนาะတို့ก็แลมาชัดตัดตาซိုးล่ะဗျာใช่ป่ะပြောရရင်တော့ဒီသင်္ကန်းဟိုတော့ကျွန်မအသိရှိတယ်ဗောနော်ဘာကြီးမှာဒီသင်္ကန်းကိုပြီးဒီလို့လုပ်နေတာလीဒါကျွန်မလူจาသူသားပြောင်းနေဗုဒ္ဓဘာသာတရားနေတယ်ဗောနော်ဟိုသင်္ကန်းထုတ်ပြီးလုပ်စိတ်ပေါ့ကိုရောဆိုတာကိုရောလည်းသူ့ကိုတတ်ချင်ဘူးလည်းမတန်ဘူးလीเนาะဟုတ်တယ်တတ်ချင်သင်္ကန်းထုတ်ပြီးညလာရဲ့အောက်ကတော့ညောက်ကလာဘယ်အောင်ဝင်ဝင်ဘောဟုတ်တယ်မလားဟုတ်တယ်တူတူနာအောက်ပဲဝင်ဘောအောက်ဝင်ဘောဟုတ်တယ်ဘောတိကြီးငါတင်ငန်းကအကာအကွယ်ယူစရာအကြောင်းမရှိဘူးလေဒါသူကတင်ငန်းကိုအကာယူထားတာတေမာကြောင့်ငါမှတောက်ဘူးလားမသိဘူးဟုတ်တယ်မဟုတ်ဘူးလေအမဒါတင်ငန်းကိုအကာအကွယ်ယူထားတယ်ဆိုတာကြတော့တေမာကြောက်တာတစ်မျိုးပြီးတော့ကျွန်တော်တို့မြန်မာနိုင်ငံဗုဒ္ဓဘာသာနိုင်ငံဖြစ်နေတဲ့အတွက်ကြောင့်ဗုဒ္ဓဘာသာလူမျိုးတွေအများစုရှိနေတဲ့အတွက်ကြောင့်အဲ့ဒီတစ်ချိန်တုန်းကကျွန်တော်တို့ဗုဒ္ဓဘာသာတွေအယူဆွဲခဲ့တာက
ฮารีเป็นไงอยู่นาเรปกุสอกายไงเยอะจีเดสุดเลยอยู่ว่าได้สิเลยคุณก็ร้อนไม่ใช่อาแทนคุณว่าแก้วเราเราแก้วในวันที่แก้วอย่าพูดอย่างนั้นมาแก้วเนาะจ้าบ่จ้าบ่ไอ้พวกเจ้าแก้วในจ้าบ่เขาเริ่มแล้วคนในเชิงเลยพูดบ่เขาเริ่มที่แค่ที่แก้วนี่เดือดเดือดระดับลงลงส่งแก้วนี่เดือดรู้บ่เขาเด้อเขาเด้อเลยมาอาสุจโนว่าตัวรู้มีคนเปียกเท่าเด้อเลยเขาบีบูด้าบ่าตาเป็นไงกูทำได้รู้โอ้โหเนี่ยไอ้พวกนี้สุดเราสอกันเงยจีเลยสวยงี้ลูกอดีตเป็นไงยองนาบิดอกขบับปะบิดอกผ้าปะจ้าลูดาอาเป็นนี่ละพยาไอ้ตัวรู้ฮอร์ฮาล่าลูกจะมาเปลี่ยนไอ้เปลี่ยนเราบ้างเนี่ยจีล่ะจีโน่บิดูบ้านนี่ดิเชมาสิลูกบ้านจีโน่มันไม่เลยจีโน่มีอะไรบิดูบ้านนี่เชมาลูกเบจิมาลูกจีโน่อาเล่นอะไรกงเซโน่อีเตนี่จารียานี่พงเบรีซีจีเลยจีโน่อาเป็นนี่ตัวจีโน่เซมินิเซเนมินิทางกงเบมีอะไรตัวเซเนมินิสตอมินิสโอร์อามาเรียกโซโน่บิดูบ้านนี่ส่งดิเชบาร์เลยแต่จีโน่ไลม์มาเลเซียเลยกูไม่เก้เต็ดโอชานีมาเลตัวบิดูจิโลยาเลยตัวที่เนี่ยอาซินานะมาลงมาเบแต่จีโน่รู้ที่เซเบชองเดียจะมุ่งมุ่งไปเลเซียตัวจีโน่พิอปุโรเนลิเมตัวเลยบ้านแล้วจีโน่ที่เนี่ยยาวไปเลยอ่ะรู้ที่กิจการเลยเนี่ยแบบส่งตัวให้ตัวใจตัวจีโน่มองมาเลยท้องสนามเบสเซจินาบุยาเลยเมื่อจีโน่ที่เนี่ยแล้วจีโน่อาเป็นเลยมองมาเลยกงลงเซจินาจีกูยิ่งจะมาจีเนี่ยเนี่ยเปลี่ยนตัวยาวเลยเนี่ย